Robinson, thanks so much for your time. Mr. Phil Robinson ခင်ဗျအရင်ဆုံးမေးချင်တာကခုဒီရွေးကောက်ပွဲလုပ်ငန်းစဉ်အတွင်းလူခွေနဲ့ပတ်သက်လို့စိုးရိမ်မကင်းဖြစ်စရာဘာတွေများတွေ့ထားပါလဲ? Well, what we saw was an opportunity for the people of Burma to really say and express their views about how they want to be. ဒီမှာပြည်သူတွေအနေနဲ့သူတို့လိုချင်တဲ့အစိုးရပုံစံကိုလွတ်လပ်စွာထုတ်ဖော်ပြောခွင့်ရတဲ့ခွင့်လန်းတစ်ခုပါ။ကျမ်းဖတ်မှုတွေဖြစ်လာမှကိုကျွန်တော်တို့စိုးရိမ်မကင်းရှိခဲ့ပါတယ်။ဒါပေမဲ့အဲ့ရမျိုးတွေမတွေ့ရဘဲနဲ့တကယ်ကိုငြင်းငြင်းချမ်းချမ်းဖြစ်ခဲ့ပါတယ်။ဒီလိုရွေးကောက်ပွဲမျိုးဖြစ်လာတာဟာမြန်မာပြည်သူတွေအနေနဲ့အတော်လေးစိတ်ရှိလက်ရှိနဲ့အချိန်တော်တော်ကြာကြာကလေးကကြိုးပမ်းမှုတွေရှိခဲ့လို့ပါ။2008ဖွဲ့စည်းပုံအခြေခံဥပဒေကိစ္စလွတ်တော်တဲ့စစ်တပ်က25ရာခိုင်နှုန်းဝင်ယူနေတဲ့ကိစ္စဖွဲ့စည်းပုံအရဒေါန်ဆန်းစုကြည်တမရမဖြစ်နိုင်ဘူးကန့်သက်ထားတဲ့ကိစ္စစတဲ့စနစ်တွေနဲ့ပတ်သက်လို့တော့စိုးရိမ်မကင်းဖြစ်စရာတွေရှိနေတော့မှာ။ဒီ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဟာနိုင်ငံတကာစံနှုန်းတွေနဲ့လည်းမညီညွတ်ပါဘူး The 2008 constitution which is not in line with international human rights standards. Yes. How do you think about it? လူနည်းစုခွင့်ရေးနဲ့ပတ်သက်လို့ရောဘယ်လိုမြင်ပါလဲ? Well, I mean what we saw was even in ethnic minority areas strong support for တိုင်းရင်းသားလူနည်းစုနေရာတွေမှာပါမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအပြည့်အဝထောက်ခံကြတာကျွန်တော်တို့တွေ့ရပါတယ်။နိုင်တဲ့သူရောရှုံးတဲ့သူပါအကောင်းဆုံးရပ်တည်ကြပြီးတော့သူတို့ကပူးပေါင်းဆောင်ရွက်သွားနိုင်ဖို့အရေးကြီးပါတယ်။လူခွင့်ရေးကိစ္စရဟာလူနည်းစုလူမျိုးတွေရဲ့အခြေအနေနဲ့လည်းပတ်သက်ဆက်နွယ်မှုတွေရှိပါတယ်။စစ်တပ်နဲ့သူတို့ရင်ဆိုင်နေရတဲ့အခြေအနေစစ်တပ်ကသူတို့အပေါ်ပြည်မှုဆက်ဆံနေတဲ့အခြေအနေတွေကိုဖြေရှင်းပေးဖို့လိုပါတယ်။တိုင်းရင်းသားလက်နက်ကန်တွေနဲ့ပြစ်ခတ်ရဆေးရေးကိစ္စတွေမှာကျွန်တော်တို့ပြောဆိုဆောင်ရွက်မှုမရှိပါဘူး။လူခွင့်ရင်းနဲ့ပတ်သက်လို့ပဲကျွန်တော်တို့ဘက်ကပြောဖို့ဆိုဖို့ရှိပါတယ်။လူတိုင်းလူတိုင်းရဲ့သူတို့ရဲ့ခွင့်ရေးတွေခံစားပိုင်ခွင့်ရှိပါတယ်။ဘယ်လိုအုပ်စုမျိုးကလာလာဘယ်လိုလူမျိုးနွယ်စုကလာလာကိုယ့်ကိုယ်ယုံကြည်တဲ့ဘာသာဘယ်လိုဖြစ်နေပါစေလူသားအလုံးရဲ့အခွင့်အရေးကိုလေးစားဖို့လိုပါတယ်။ Whatever group they come from, whatever religious beliefs they have to be respected fully and completely. Yes. So အခုဒီရွေးကောက်ပွဲနေ့ကိုစောင့်ကြည့်ခဲ့တယ်ဆိုတော့ရွေးကောက်ပွဲဟာလွတ်လပ်မြတ်တမှုရှိပါလား? Well, what we saw was an election that on the day of the election ရွေးကောက်ပွဲနေ့ကိုကြည့်မယ်ဆိုရင်ရေပွက်အားဖြင့်အားလုံးချောချောမူမူပါပဲရွေးကောက်ပွဲတာဝန်ရှိသူတွေဟာလည်းသူတို့လုပ်ရမယ့်လုပ်ငန်းတွေအပေါ်မှာမှန်မှန်ကန်ကန်ဆောင်ရွက်ခဲ့ကြပုံရပါတယ်တချို့နေရာတွေမှာဆိုရင်တော့မဲဆန္ဒရှင်စီးရင်နဲ့ပတ်သက်ပြီးတော့စိုးရိမ်စရာတွေတော့ရှိခဲ့ပါတယ်ဥပမာဆိုရင်လိုင်းသာယာမြို့နယ်အတွင်းကစက်မှုဇုံတွေမှာမြန်မာပြည်အနှံ့ပြားကလာရောက်အလုပ်လုပ်ကန်နေတဲ့သူတွေရှိပါတယ်သူတို့တွေမဲပေးခွင့်မရကြပါဘူးဒါပေမဲ့အခြေအနေတစ်ခုလုံးနဲ့ခြုံပြောမယ်ဆိုရင်တော့ဒီကိစ္စတွေဟာမပြောပါတော့ပါဘူးရွေးကောက်ပွဲတစ်ခုလုံးစနစ်တကျဖြစ်ခဲ့ပါတယ်ဒါကြောင့်ရွေးကောက်ပွဲကြီးဟာအတော့ကိုချောချောမွေ့မွေ့ရှိခဲ့တယ်လို့ပြောရပါလိမ့်မယ် But by and large those were small things they weren't something that was systematic and so our feeling was that the election went very well yes another question is about the လူခွင့်ရေးချင်တဲ့ပတ်သက်လို့မေးချင်ပါတယ်နိုင်ငံရေးကျင်းသားတွေကိုလှုပ်ပေးဖို့ဆိုပြီးတော့မြန်မာလူခွင့်ရေးကော်မရှင်အနေနဲ့မြန်မာဆွေးနွေးကိုပြီးခဲ့တဲ့တပတ်နှစ်ပတ်တုန်းကမြစ်တိုက်ခံခဲ့တာရှိပါတယ်ဒါပေမဲ့အခုနှစ်အပိုင်းခြားတွေမှာနိုင်ငံတကာဆွေးနွေးတွေဘက်ကတော့နိုင်ငံရေးကျင်းသားဆိုတဲ့ကိစ္စကိုခက်ဆစ်ဆိတ်နေတာသတိပြုမိပါတယ်ဒီပုံပေါ်ဘယ်လိုယူဆပါလဲ Well we would support the call of the Myanmar National Human Rights Commission for all political prisoners to be released. နိုင်ငံရေးကျင်းသားအားလုံးလွတ်ပေးဖို့ဆိုတဲ့မြန်မာလူခွင့်ရေးကော်မရှင်ရဲ့တောင်းဆိုချက်ပေါ်မှာကျွန်တော်တို့အပြည့်အဝထောက်ခံပါတယ်ဒါအရေးကြီးတဲ့အချက်ပါဒါပေမဲ့လို့လာမယ့်အချိန်ဒီပေါ်မှာကော်မရှင်အဖွဲ့ဝင်တစ်တွေရွေးချယ်ပြီးတဲ့အခါမှာတရားလွတ်လပ်ပြီးတော့ဗတ်လိုက်မှုကင်းတဲ့အဖွဲ့အစည်းအဖြစ်လုပ်ငန်းဆောင်တာတွေဆောင်ရွက်ဖို့ကိုပဲကြည့်ရပါလိမ့်မယ်ဒါ့အပြင်ကော်မရှင်အဖွဲ့ဝင်တွေအနေနဲ့သူတို့လုပ်ငန်းကိုထိထိရောက်ရောက်ဆောင်ရွက်နိုင်ဖို့အတွက်အခြေခံအဖြစ်လူခွင့်ရေးလုပ်ငန်းတွေမှာအတွေ့အကြုံကြီးကြီးရှိဖို့လိုပါတယ်။ဒါကြောင့်မြန်မာလူခွင့်ရေးကော်မရှင်အနေနဲ့ဖွဲ့စည်းပုံပုံစံအစ်စ်ကိုပြန်လည်ဆန်းစစ်ရပါလိမ့်မယ်။နိုင်ငံတကာစံနှုန်းစံထားဖြစ်တဲ့ Paris စံနှုန်းနဲ့အညီမြို့သားလူခွင့်ရေးကော်မရှင်တရက်ဖြစ်ဖို့လိုပါတယ်။ဒါဟာရေးကြီးတဲ့ပြည်ပြင်ပြောင်းလဲကိစ္စပါ။ဒါမှလည်းမြန်မာပြည်သူတွေအနေနဲ့ကသူတို့နစ်နာခံစားရမှုတွေအပေါ်မှာလူခွင့်ရေးကော်မရှင်ကိုလာရောက်တန်ကြားနိုင်မှာဖြစ်ပြီးတော့အဲဒီကနေစုံစမ်းစစ်ဆေးရေးမှုတွေကတဆင်လူခွင့်ရေးနဲ့ပတ်သက်လို့တာဝန်ယူတာဝန်ခံမှုတွေဖြစ်လာစီဖို့အတွက်ဆိုရအာဏာပိုင်တွေကိုအကြံပြုနိုင်မှာပါ Take up their case do the investigation and provide an impartial result that has recommendations for accountability and for respect for human rights Have you met with the Lukuin Commission or to some people commission officials? Human Rights Watch has met with the Human Rights HRW Lukuin Yi Sangjin Mu Phwe Anine မြန်မာနိုင်ငံ Lukuin Yi Commission နဲ့အချိန်များစွာတွေ့ဆုံခဲ့ပူပါတယ်ဒီခေါက်ခီးစဉ်မှာတော့ရွေးကောက်ပွဲကိစ္စကိုအဓိကထားမှမလို့ Commission နဲ့မတွေ့ဖြစ်ပါဘူးဒါပေမဲ့လည်း Lukuin Yi နဲ့ပတ်သက်လို့စိုးရင်ဇာတ်တွေပြောဆိုဇာတ်တွေကိုအပြန်အလှန်ပြောဆိုဖလှယ်မှုတွေရှိပါတယ်ဒီလိုအခြေအနေမှာအရေးကြီးတဲ့ချက်ကတော့အခုရွေးကောက်ပွဲမှာအများစုအနိုင်ရလိုက်တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ခန်းကဏ္ဍဖြစ်ပါတယ်ခုလိုအများစုအနိုင်ရလိုက်တဲ့အခြေအနေကိုအကောင်းအောင်အသုံးချနိုင်ဖို့လိုပါတယ်ကျွန်တော်တို့မြင်ကတော့မြန်မာနိုင်ငံတွင်းမှာရှိနေတဲ့လူခွင့်ရေးချုပ်ဖောက်မှုတွေကိုအားပေးတဲ့ဥပဒေအတော်များများကိုကင်တွယ်ဖို့လိုနေပါပြီ
1980ခုနှစ်မတရားအသင်းအဥပဒေကိုမြန်မာနိုင်ငံမှာဘာကြောင့်ဆက်ပြီးတော့ကျင့်သုံးနေပါသလဲအဲ့ဒါဟာကရိုနီခေတ်ဥပဒေပါ1923ခုနှစ်လိုအပ်အဥပဒေကိုဘာကြောင့်ဆက်ပြီးတော့ကျင့်သုံးနေပါသလဲအဲ့ဒါဟာလေဗြိတိသျှခေတ်ကိုလိုနီဥပဒေပါအရေးပေါ်စီမံချက်အဥပဒေပုံမှန်တွေကိုသုံးပြီးတော့အကျဉ်းချဖမ်းဆီးတာတွေဘာကြောင့်ဆက်လုပ်နေရပါသလဲဒါကြောင့်ဒီလိုဥပဒေတွေအတော်များများကိုပြန်လည်ဆန်းစစ်သုံးသပ်တာပြန်ရုပ်သိမ်းတာမျိုးတွေလုပ်ရပါလိမ့်မယ်မြန်မာနိုင်ငံရဲ့ဥပဒေစနစ်ဟာနိုင်ငံတကာစံနှုန်းစံထားနဲ့ကန့်ညီဖို့လိုပါတယ် complies with the international human rights standards just so do you think NDA အနေနဲ့သူတို့အစိုးရဖွဲ့နိုင်လို့ရှိရင်ဒီဥပဒေတွေကိုပြင်ဆင်နိုင်မယ်လို့ထင်ပါလား they can form the government Well I think they can. I mean they're going to have an overwhelming majority in Lutonia Sloma သူတို့ကအများစုနဲ့အနိုင်ရထားတာပဲလေ။သူတို့လုံနိုင်ပါတယ်။သုံးပုံနှစ်ပုံလောက်သူတို့နိုင်ရထားပြီးသားဆိုတော့တမရရွေးချယ်မှုအတွက်တမရအစိုးတင်သွင်းနိုင်တဲ့ခွင့်လန်းရှိထားပါတယ်။ဒါကြောင့်ဒီလိုစိုးရင်စရာကောင်းတဲ့ပြဿနာတွေကိုဖြေရှင်းဖို့ရာခွင့်လန်းကောင်းတွေရှိနေပါတယ်။ပြဿနာကဒီလိုဥပဒေတွေတင်မာတယ်ရှိတာမဟုတ်ပါဘူး။ဒါဆိုသက်ဥပဒေပုံမှန်တွေမှာလည်းရှိနေတာပါ။ဥပမာဆိုရင်မန္တလေးကလိန်တူချင်းစုံမတ်သူတွေကိုပြည်သူရဲကဖန်စီရေးယူတဲ့အခြေအနေမျိုးတွေကိုကြည့်ပါပြည်တခြားခက်ကကြံခဲ့တဲ့မောင်ရိပ်ခုမှုဆိုတာနဲ့သူတို့ကိုအေးအေးယူဖန်စီတယ်ဒါဟာညာပိုင်းသွားလာတဲ့တာမန်ပြည်သူတွေရဲ့အခွင့်အရေးကိုတတ်တတ်မဲ့ချိုးနှင်ဖိနှိပ်နိုင်တာပါမြန်မာပြည်မှာဒီကျင့်သုံးဥပဒေပုံမှန်မျိုးဘာကြောင့်လိုအပ်နေအောင်မလဲကျွန်တော်မြန်မာတော့ဥပဒေပြင်ဆင်ရေးကော်မရှင်လိုမျိုးရှိဖို့လိုပါပြီဒါကိုအနာဒီကဖွဲ့စည်းပြီးတော့မြန်မာပြည်သူတွေကိုနှစ်ကာလကြာရှည်ဖိနှိပ်လာခဲ့တဲ့ဒီဥပဒေမျိုးတွေကိုဖျက်သိမ်းပစ်ဖို့လိုနေပါပြီ You know there should be a law reform commission established by the NLD to really take action and try to remove some of these very serious human rights abusing laws that have burdened the Burmese people for far too long. Yes. Now the NLD ga a mya su anan ya ni ba bi. A twin ku pyaw mu chaw chaw mu wi phit pho NLD twet blu a kae san chat twi shi me lu yu sa ba le. Well, I think what we're seeing with this election is the beginning of a process. ကျွန်တော်မြန်မာတို့ယူကော့ပွဲကြီးဟာမြန်မာစစ်တပ်နဲ့ NLD အကြားညှိနှိုင်းဆောင်ရွက်သွားဖို့လုပ်ငန်းစဉ်တစ်ရက်လုံးရဲ့အစပဲရှိပါသေးတယ်။မြန်မာဖွဲ့စည်းပုံဟာမြန်မာစစ်တပ်အတွက်အခွင့်အလမ်းတွေပေးထားတာရှိပါတယ်။ဆိုရအဖွဲ့မှာဆိုရင်ကာကွယ်ဝင်ကြီး၊ပြည်ထောင်စုဝင်ကြီးနဲ့နယ်စပ်ရေးရာဝင်ကြီးဆိုတဲ့ရေးပါတဲ့ဝင်ကြီး၃နေရာကိုရထားပါတယ်။စစ်တပ်အတွက်တုံ့ဆွဲမှုဟာလည်းဥပဒေပြည့်ပြည့်အပြင်ဘက်မှာရှိနေပါတယ်။စောင့်ကြည့်စစ်ဆေးခွင့်မရှိပါဘူး။ဒါကြောင့်ဖွဲ့စည်းပုံအရဆိုရင်စစ်တပ်ကနေရာတော်တော်များများမှာဩဇာအာဏာကြီးပါတယ်။ဒါကြောင့်ရွေးကောက်ပွဲမှာလူထုကနေ NLD နဲ့ဒေါန်ဆန်းစုကြည်ကိုပေးခဲ့တဲ့လူထုအာဏာနဲ့ဖွဲ့စည်းပုံအရရထားတဲ့စစ်တပ်ရဲ့အာဏာကိုညှိနှိုင်းအပေးယူလုပ်ဖို့လိုပါတယ်။နှစ်ဖက်စလုံးကအပြန်အလှန်အသိမှတ်ပြုလေးစားပြီးတော့မြန်မာနိုင်ငံတွင်ဒီမိုကရေစီနဲ့လူခွင့်ရေးအမြင့်တွယ်စေဖို့နီလန်းရှာဖွေသွားရေးဟာလာမယ့်သတင်းပတ်တွေအတွင်းမှာအကဲဆန်းမှုတွေရှိလာပါလိမ့်မယ်။ deepened in Burma I think is the major challenge in the weeks and months ahead. Yes.NDA ရောဒေါ်ဆန်းစုကြည်ကပါပြောနေတာကအစိုးရဖွဲ့နိုင်မယ်ဆိုရင်တော့သူတို့အနေနဲ့အမျိုးသားရင်ကြားစစ်ရေးကိုလေးထားမယ်ဆိုတာပါဆိုတော့သူတို့အနေနဲ့လူခွင့်ရေးကိစ္စရပ်တွေကိုဘေးဖယ်ထားလိုက်မယ်လို့ဆိုရင်စရာများရှိပါလား Well I don't I think that that's ဒါကြောင့်လဲဥပဒေနဲ့စနစ်ပြင်ဆင်ရေးလုပ်ပါလို့ကျွန်တော်တို့ကအကြံပြုနေတာပါဥပဒေဇိုးတွေကိုဖျက်သိမ်းပစ်ဖို့တိုက်တွန်းနေတာပါအမျိုးသားရင်ကြားစစ်ရေးဆိုတာလူမျိုးမျိုးအဖုံဖုံအတွက်အထိပ္ပယ်အမျိုးမျိုးဖြစ်သွားနိုင်ပါတယ်မျိုးသားရင်ကြားစစ်ရေးဆိုတာဖြစ်တင်ပါလေဒါပေမဲ့လူခွင့်ရေးကိုထိခိုက်တာမျိုးတော့မဖြစ်တင်ပါဘူးမိမိဆန္ဒကိုငြိမ်းချစွာထုတ်ဖော်ခဲ့လို့လက်မြေသိမ်းယူခံတဲ့အပေါ်မှာငြိမ်းငြိမ်းချမ်းချမ်းဆန္ဒပြမိလို့မျိုးသားပညာရေးဥပဒေပြင်ဆင်ဖို့ဆန္ဒပြလို့ဖန်စီထောင်ချခံရသူတွေတရားစွဲဆိုခံရသူတွေလည်းရှိနေပါသေးတယ်ဒီအမှုကိုအလင်းလင်းမြန်မြန်သုံးသပ်ဖို့လိုပါတယ်ငြိမ်းချမ်းစွာဆန္ဒပြသူတွေအပေါ်မှာတရားစွဲဆိုတာတွေကိုပြန်လည်ရုပ်သိမ်းဖို့လိုပါတယ်NLD အနေနဲ့မြန်မာပြည်သူတွေနဲ့အတူတသားလည်းရှိတယ်ပြုပြင်ပြောင်းလဲမဲ့အစိုးရဖြစ်တယ်ဆိုတာကိုပြသနိုင်ဖို့ဒါတွေကိုဥဆုံးအစောတလင်လုပ်ဖို့လိုပါလေ Reform government and that it is going to stand on the side of the Burmese people. Yeah, but another problem is before the 2010ပြောင်းလဲတွေမတိုင်ခင်ကတော့ NLD ဟာနိုင်ငံရေးကျင်းသားမျိုးနောက်လူနည်းစုခွင့်ရေးမျိုးစတဲ့လူခွင့်ရေးကိစ္စရပ်တွေမှာမမရက်ခဲ့ပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာဒီကိစ္စတွေကို NLD ကပြစ်ပယ်ထားတယ်ဆိုပြီးတော့လူခွန်ရေးတက်ကြွလှုပ်ရှားသူတွေဘက်ကဝေဖန်လာတာရှိပါတယ် NLD နဲ့ပတ်သက်လို့ဒီအခြေအနေပေါ်မှာစိုးရိမ်စရာမြင်ပါလားခင်ဗျ The side line those human issues so do you have any still concern on this issue Well I think there's a big difference between 2010 and now 2010နဲ့အခုအခြေအနေကမတူညီမှုတွေအတော်ကြီးရှိပါတယ်2012ကြားဖြတ်အစိုးရတုန်းကဆိုရင်လွတ်တော်ထဲမှာ NLD က43နေရာပဲရှိပါတယ်လွတ်တော်ရဲ့9ရာခိုင်နှုန်းတာတာပါပဲဥပဒေပြည့်ရေးကိစ္စမှာသူတို့ဘာမှလုပ်လို့မရခဲ့ပါဘူးကော်မတီတွေမှာပြောရေးဆိုခွင့်နဲ့သူတို့အမြင်တွေကိုထုတ်ဖော်ခွင့်ပဲရပါတယ်။အခုတော့အဲ့လိုမဟုတ်တော့ပါဘူး။အတော့ကိုပြောင်းလဲသွားပါပြီ။လွတ်တော် news လုံးမှာအများစုဖြစ်နေပါပြီ။လူခွင့်ရင်းနဲ့ပတ်သက်လာရင်လုံနိုင်ကြီးခွင့်လန်းအများကြီးရှိလာပါပြီ။မြန်မာပြည်သူတွေဘာလို့လာသလဲဆိုတာ
လှုပ်ဆောင်သွားလိမ့်မယ်လို့မျှော်လင့်ပါတယ်။ရွေးကောက်ပွဲစည်းရုံးရေးကာလမှာတုန်းကတော့သူတို့ရဲ့အမတ်တဆိတ်ဟာဘာလဲ၊သူတို့ခေါင်းဆောင်ဘယ်သူလဲ၊သူတို့ကိုမဲပေးပါစသဖြင့်ကြံ့ခံရေးရော NLD ကပါပြောဆိုစည်းရုံးတာတွေကြားခဲ့ရပါတယ်။လူခွင့်ရင်းနဲ့ပတ်သက်လို့ထောက်ခံပြောဆိုမှုတွေတိတ်မကြားခဲ့ရပါဘူး။ဒါပေမဲ့လည်းအခုတော့သူတို့ပြောသင့်ပါပြီ။ခွဲခြားဆက်ဆံမှုတွေမလုပ်ကြဘူးနဲ့ဥပဒေအရဒန်းတူညီမျှမှုကိုယုံကြည်တဲ့အကြောင်းနိုင်ငံရေးအရတက်ကြွလှုပ်ရှားမှုနဲ့ငြိမ်းချမ်းစွာဆန္ဒထုတ်ဖော်မှုကိုယုံကြည်တဲ့အကြောင်းနိုင်ငံသားနဲ့နိုင်ငံရေးခွင့်ရေးတွေပေါ်မှာထောက်ခံယုံကြည်တဲ့အကြောင်းစသဖြင့်ပေါ့အကယ်လို့ NLD ကသာဒီလိုလုပ်လာမယ်ဆိုရင်တော့မြန်မာလူထုရဲ့ထောက်ခံမှုကိုအပြည့်အဝရလာမှာပါ Go after these various rights abusing laws that are on the books and have been on the books for far too long I think that they will see a lot of support from the people of Burma for that Yes my last question is နောက်ဆုံးမိန့်ခွန်းတစ်ခုကတော့ခင်ဗျားပြောတဲ့ဥပဒေအစနစ်အပြောင်းလဲကိစ္စပါ NLD အနေနဲ့ဓာရီကိုတကယ်လုံနိုင်ဖို့ဖြစ်နိုင်ချေရှိပါလား။ဘာကြောင့်လဲဆိုတော့စစ်တပ်ကလည်းဒီလွှတ်တော်ထဲမှာ25ရာခိုင်နှုန်းရှိပါတယ်။ Because of 25% of the seats up from the military. Well, I mean we're going to have to see how many seats actually end up in the NLD column. NLD ဘက်ကလွှတ်တော်ထဲဘယ်နှနေရာရမလဲကြည့်ရပါလိမ့်မယ်။နောက်လွှတ်တော်မှာသုံးဖို့နှစ်ပုံလောက်ရထားဖို့လိုတယ်လို့အတော်များများကပြောကြပါတယ်။ဒီအချိန်ကျွန်တော်တို့ပြောလို့တာအလေးထားလို့တာကတော့ရွေးကောက်ပွဲကော်မရှင်လုပ်ငန်းစဉ်တွေကိုပွင့်လင်းမြင်သာမှုရှိဖို့ပါပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ပတ်သက်လို့အစိုးရမကင်ဖြစ်မိတာတွေရှိပါတယ်ရွေးကောက်ပွဲရလဒ်တွေအပေါ်မှာတိုင်ကြားချက်တွေကိုစစ်ဆေးမဲ့တရားသူကြီးတွေစုံစမ်းစစ်ဆေးရေးမှုတွေကိုဘယ်လိုသတ်မှတ်ထားရှိမလဲဆိုတာပါဥရောပသမ္မတကရွေးကောက်ပွဲစောင့်ကြည့်သူတွေအပြောအရဒီတိုင်ကြားမှုစနစ်ဟာနိုင်ငံတကာစံနှုန်းနဲ့မညီဘူးလွတ်လပ်မှုမရှိဘူးလို့ဆိုပါတယ်ဒါကြောင့်ရွေးကောက်ပွဲကြီးပြီးသွားပြီဆိုပြီးတော့မြန်မာပြည်သူတွေအထင်မရောက်ဖို့အရေးကြီးပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဆိုတာကလည်းအင်တန်ကိုလုတ်ပိုင်ခွင့်အာဏာကြီးတယ်ဆိုတော့သူတို့လုပ်ငန်းစဉ်ကိုစောင့်ကြည့်ရပါဦးမယ် monitor to make sure that there's no hanky panky or problems coming up on any of these remaining races which not yes. have not been declared yet my last another question is ဒါဆိုရင်နောက်ထပ်နောက်ဆုံးမိကုန်းတစ်ခုထပ်မိကြပါလေ UEC အနေနဲ့အခုရွေးကောက်ပွဲမှာတကယ်ပဲဘယ်လိုက်မှုကင်းတယ်လို့ယူဆနိုင်ပါလားWell I think what they did is they organized သူတို့အနေနဲ့ရွေးကောက်ပွဲကိုသူတို့တာဝန်အတိုင်းကြီးကြီးပွန်ပွန်လုပ်ခဲ့တယ်လို့တော့ပြောနိုင်ပါတယ်နိုင်ငံကာကလည်းအထောက်ပံ့တော်ရပါတယ်မဲပေးမှုစနစ်နဲ့ပတ်သက်လို့စနစ်တကျတင်နန်းတွေရှာပါတယ်ဒါပေမဲ့ကော်မရှင်ဥက္ကဋ္ဌဦးတင်ရေးကရွေးကောက်ပွဲမတိုင်ခင်ပြောဆိုမှုတွေအပေါ်မှာစိုးရိမ်တာရှိပါတယ်သူအနေနဲ့ကြံ့ခိုင်ရေးပါတီကထောက်ခံတယ်ဆိုတာပါပဲရွေးကောက်ပွဲကိုကြီးကြပ်တဲ့သူတူအနေနဲ့ဒီလိုဖော်ပြတာကမတင့်တော်ပါဘူးဒါပေမဲ့လည်းသူရဲ့အဲ့ဒီအမြင်ဟာကော်မရှင်ရဲ့လုပ်ငန်းတွေပေါ်မှာတက်ရောက်မှုမဟုတ်ဘူးလို့မျှော်လင့်ပါတယ်။ဒါကြောင့်အခုလာမယ့်တန်ကြားမှုတွေနဲ့ပတ်သက်လို့ပွင့်လင်းမြင်သာမှုရှိဖို့လိုပါတယ်။ဒါကြောင့်ဒီတန်ကြားမှုတွေဟာခိုင်မာမှုရှိတယ်ဆိုတာသိကြဖို့အတွက်လူထုကလည်းကော်မရှင်နောက်ကမှဘာရှိသလဲဆိုတာကိုကြည့်ကြရပါလိမ့်မယ်။ UEC and make sure that the UEC judges complaints fairly based on evidence. Yeah. Thank you so much Mr. Fierro. Thank you. Thanks a lot for your time.